ရှမ်းမပြောနဲ့ငါချစ်တယ်ငါရမ်းချစ်တယ်ချစ်တော့ကလည်းဘိုးတကယ်ချစ်ခဲ့ဘူးဟမ်ပေါ်လာလေဟာကမြားဗျာမပြောပါနဲ့ကျွန်တော်မကြိုက်ဘူးခင်ဗျားအဲ့လိုမလုပ်ပါနဲ့ကိုကိုနဲ့ပြဿနာဒီနေ့အပြတ်ရှင်ပါဖြစ်မယ Hello. ကိုကိုရေချက်တုံးလို့လမ်းခွဲရအောင်။အဟမ်။ကိုကိုရေချက်တုံးလို့လမ်းခွဲရအောင်။မဖြစ်လို့လေ။ဘလိုင်းပါလား။ကိုကိုရေချက်တုံးမချစ်ဘူး။ရှမ်းမပြောနဲ့။ငါချစ်တယ်။ငါရမ်းချစ်တယ်။ချစ်တော့ကလည်းဘိုးတကယ်မချစ်ခဲ့ဘူး။ဟမ်။ပေါ်လာလေ။ဟာ။ကမြားဗျာ။They said just snap your fingers as if it was really that easy for me to get away. ကမြားလို့မပြောပါနဲ့ကျွန်တော်မကြိုက်ဘူးကမြားလို့မလုပ်ပါနဲ့ဘာသာတို့ထွေးခိုင်းတော့လဲဝယ်မကြွေးဘူးဟောပေါ့လေဝယ်ကြွေးခိုင်းတော့လဲလက်ဆက်မရှိဘူးပဲဘာပဲဝယ်ကြွေးခိုင်းရမ်းမဆွဆွဲပါနဲ့ကျွန်တော်မကြိုက်ဘူးမဝယ်ကြည့်ဘူးကျွန်တော်အမှန်တရားတွေပြောနေတာကျွန်တော်အမှန်တရားလက်ဆက်မရှိဘူးပဲဘာပဲဝယ်ကြည့်ခိုင်းဝယ်ကြည့်ခိုင်းခင်ဗျားအဲ့လိုပေါက်ပန်းလေးစေတွေမပြောပါနဲ့ရှင်းလို့ကိုတရားကက်စီနေနဲ့ဆက်မတွဲနိုင်ကျွန်တော်အဲ့လိုမဖြစ်ချင်ဘူးရှင်းလို့ကိုတရားကက်စီနေနဲ့ဆက်မတွဲနိုင်ကျွန်တော်ကြောက်တယ်ဗျာကျွန်တော်ရမ်းကြောက်တယ်ဒါပဲဒါကျွန်တော်လူသားဆံမှုပြောတာပါလူသားဆံမှုပြောတာပါငါယုံစားမိပါတယ်ကျွန်တော်တို့ကတူတူလေးပါဖြစ်ရှင်များငါဘုံချလိုက်ပါတော့ဘယ်တော့မှလည်းမကြည့်တဲ့ဘာတစ်ခုမှမငယ်ညာနဲ့